ချောင်းကြီးပေါက်များသူ့အလိုအထက်အဆိုပါအကြောင်းများအရာတွေးဆချက်များမှာတက်စကလုံးများဟာအတုဖြစ်ပြီးစိတ်သည်အစစ်အမှန်ဖြစ်တယ်တဲ့နှစ်ခြေရောက်တွေဟာလမ်းဖြစ်ပြီးငါသည်ခရီးဆုံးဖြစ်တယ်တဲ့သုံးဆိုတော့ကအဲ့ဒီခြေရောက်အတုတွေနဲ့အဲ့ဒီစကလုံးတင်းကြပ်ပြည့်လမ်းကိုပဲစီစီပြီးတွားနေရတာတဲ့အဲ့ဒီခီးဆုံးမှရောက်ပါမလားအဲ့ဒီအစ်စ်မှန်ရောဟုတ်ပါမလားအဲ့ဒီစစ်ကြီးကိုကုံလို့အဲ့ဒီငါကားဖြစ်တဲ့အင်းပြင်းနေဆိုတာကြီးပဲချိန်မနိုင်ခင်မရရဲတင်ရန်ထူအိမ်တယ် Like up dogs ကနေပြီးရောအဆက် Okay Like guess blog ကနေပြီးရောကြိုဆိုလိုက်ပါတယ်ကျွန်တော်ဒီ blog ကိုမရိုက်တာဟိုတလားကြော်ပါရေပေါ့နော် Like guessအရေးဖြစ်စီဆိုတာလည်းတခြားမဟုတ်ဘူးကျွန်တော်ရဲ့မိတ်ဆွေညီကိုရာကျွန်တော်စာရုံးထဲမှာပဲဆောက်သွားရဲ့ဟာအိမ်ဟာလေးပဲရိုက်နေပုံစံနဲ့ထပ်လာမှာဆိုတော့ကျွန်တော်အများကြီးစဉ်းစားတယ်အဲ့မှာကျွန်တော်လုပ်ချင်တဲ့ပုံစံလေးတစ်ခုရတဲ့ကြောင့် Like Guest Blog ထဲမှာကျွန်တော် program တစ်ခုလုပ်ခဲ့အဲ့ဒါကတော့ကျွန်တော်စိုက်နှစ်တက်ခဲ့သော interview များဆိုရဲ့အစီအစဉ်လေးကိုကျွန်တော်စဉ်းစားတာဒီနေ့ကျွန်တော်စိုက်နှစ်တက်ခဲ့တဲ့ interview တွေနဲ့ interview တစ်ခုကိုကျွန်တော်နားထောင်မယ်ไอ้สุริยะเนี่ยคือมันได้ท้าทายไปแล้วเนาะไอ้เฉยๆมาจนเบสูรอผิดมะแลสรเอาတော့ซนะจนเราไอ้อินโฟมาตีตรงนี้เนี่ยอย่านี้ตะพุเคลเลยแกอารมณ์จนเราสิโอแก้วจั่วเลยโอเคခင်ဗျာသူ့အိမ်တင်ဟာဂီတကိုချစ်မြတ်လို့လို့ဂီတကိုချစ်မြတ်လို့တဲ့သူတိုင်းကိုလည်းသူကတကယ်ကိုပဲလေးစားချစ်ခင်တာကိုတွေ့ရမှာဖြစ်ပါတယ်ခင်ဗျာသူ့အိမ်တင်ကိုဒီအင်တာဗျူးခွင့်ရဖို့အတွက်အချိန်ကြာကြီးစောင့်ဆိုင်းခဲ့ရတဲ့ဆရာကိုမျိုး IR တယောက်တော့စာရေးပြင်းတဲ့သူ့အိမ်တင်ကြောင့်သူကအတန်တိတ်ခွေလေးတစ်ခုကိုလက်ခံရရှိခဲ့ပါတယ်အဲ့ဒီအတန်တိတ်ခွေလေးထဲမှာသူ့အိမ်တင်ကိုယ်တိုင်အင်တာဗျူးကိုဖြေဆိုထားတာဖြစ်ပါတယ်အဲ့တော့ဒီအတန်တိတ်ခွေလေးကိုကျွန်တော် tribute season ကနေမှတ်မှတ်ရရအနေနဲ့သူ့အိမ်တင်ဘယ်လိုမျိုးဖြေဆိုထားလဲပေါ့နော်ဒါလေးကိုနားဆင်ဖို့အတွက်အခုလိုတင်ဆက်ပေးလိုက်ရပါတယ်ခင်ဗျာဟုတ်ကဲ့ပါကိုငယ်အစင်းအောင်ရက်ဆွဲများတဲ့ကမဟာဝီရဥပုဒ္ဒတခြင်းကိုကိုမောင်ဇော်လည်းနဲ့တွဲထားတာလေအဲ့တခြင်းပုံစံလေးကတော်တော်ထူးခြားတယ်လို့တွေ့ရတယ်ပေါ့နော်အဲ့တခြင်းကိုကိုမောင်ဇော်လည်းနဲ့ကိုငှက်တို့ဘလို့တွဲရပြခဲ့ကြတာလဲပေါ့ပြီးတော့ဒီတခြင်းလေးကိုကိုငှက်တို့အနေနဲ့ဘလောက်အချိန်ယူပြီးတော့ဖန်တီးပြခဲ့လဲဆိုတာလေပြောပြပေးပါဦးကိုငယ်ဒီတခြင်း melody လေးကိုပေါ့နော် melody sketch လေးပေါ့အကျန်းလေးကိုမောင်ဇော်လည်းကျွန်တော်ပေးလာတာကြားဒီမန်လီခြေချောင်းမှာတက်တာက first mb second mb နဲ့လောက်ခဲ့ပြီဒီ melody sketch လေးကိုကျွန်တော်ပေးလာတာဒါလေးကိုဒီ melody နဲ့မှာဘယ် theme ကိုထည့်မလဲဆိုပြီးတော့စဉ်းစားစဉ်းစားနေတယ်ဥစားကြားမန်ကိုမမြင်နိုင်ခြင်းဝိဇ္ဇာတရားရာရာကိုတွင်ကြီးသည့်တဏဗံမြာဆဝန်းအချို့ဖြစ်သွားဘုရားနောက်ဆုံးဒီဘုရားအကြောင်းကိုဘုရားပူဇော်တဲ့ခြင်းကြီးတော့မယ်ဆိုတဲ့အခါကျတော့အဲ့ဒီမလေးအချမ်းလေးကိုဒီ sketch လေးကိုပေါ့နော်မျက်စိမှအတိုင်းအမွေအတက်ကလေးပေါင်းပြန်ပြီးတော့ edit ပြန်လုပ်ယူတယ်ပြန်လုပ်ယူပြီးတော့မှဒီ theme ကိုဒီမလေးရင်းမှာဝင်အောင်ဖြည့်ခဲ့တာဘယ်လောက်ကြာလဲဆိုတော့တက်ကြည့်ပါဗျာ92 93လောက်ထက်စပြီးတော့ဒီခြင်းကိုရေးခဲ့ကြဟုတ်ကဲ့ပါကိုငယ်ဒီမဟာဝီရဘုရားသခင်လေးကတော်တော်ထူးခြားတော့လေကိုငှက်အနေနဲ့ဒီသချင်းအတန်သွင်းပြန်နားထောင်တဲ့အခါမှာရောဘလိုဖီလင်မျိုးကိုယ်စိတ်ထဲမှာခံစားရတယ်လို့ကိုငှက်ထင်ပါလဲပြန်နားထောင်တော့ကျွန်တော်စိတ်ထဲမှာဒီသချင်းကိုအဲ့ဒီအချိန်တော့ဒီထက်ပိုကောင်းအောင်လုပ်ခဲ့တဲ့လုပ်နိုင်တဲ့ခဲ့တယ်တွေးမိဘုရားကိုပူဇော်တဲ့နေရာမှာပေါ့နော်ကျွန်တော်ဒီထက်ပိုပြီးတော့အမော်မြတ်နဲ့ပူဇော်ရင်းနဲ့စိတ်မျိုးရှိတော့အားမလို့အားမြတ်ဖြစ်တယ်ကိုငှက်ကိုငှက်ကြိုက်ခဲ့တဲ့ဒီဂီတပုံစံအမျိုးအစားတွေရဲ့မျိုးအစားတွေကို top 10အနေနဲ့ခြာရေးကြည့်မယ်ဆိုရင်ရောဘယ်လိုဂီတပုံစံအမျိုးအစားတွေပါဝင်နေမယ်လို့ကျွန်တော်တို့တွေးခွင့်ရမှာလဲကိုငှက်ကျွန်တော်ဂီတပုံစံအားလုံးဒီပါကိုကျွန်တော်ကြိုက်ပါတယ် top 10ခြာရေးတာကိုခြာရေးလို့မဖြစ်နိုင်ဘူးကျွန်တော်ကြိုက်တာရအများကြီးနောက်ဘယ်ဟာအကျိတ်ဆုံးဆိုတာလည်းကျွန်တော်မှမရှိဘူးမြို့ပြလောက်တန်းချင်း album တွေကတခြင်းပုံစံ blues တွေလို့ပေါ့နော်ကိုငှက်အနေနဲ့နောက်ထပ်ဆက်လုပ်သွားဖို့ရောအစီအစဉ်ရှိပါသလားblue the chain นี่แหละยิ้มออกมาเลยเนาะซูแล้วซูออกมาใจดิ traditional guitar ปုံซันนี่อ่อมาอ๋อกูแค่บลูเหมือนมาตะเลย
ျွန်တော်စီက traditional ဂီတပုံစံတွေကိုရောကိုငှက်အနေနဲ့ဒီခေတ်သစ်ဂီတပုံစံအမြင်နဲ့ပြန်ပြီးတော့ဖန်တီးဖို့ရောစိတ်ကူးရှိပါလားခင်ဗျာကျွန်တော်ကြိုက်တယ်ဒီကျွန်တော်တို့ traditional music ကျွန်တော်တို့ရိုးရာဂီတကိုအခုခေတ်နောက်တိုင်းဂီတပုံစံနဲ့ပေါ့နော်ကြံလို့ဖို့ကြိတ်ကြံတယ်ကျွန်တော်ကြိတ်ကြံအဲ့ဒါကျွန်တော်တယောက်တည်းလှုပ်လှုပ်ဖြစ်မှာပေါ့ကျွန်တော်သိတယ်ကျွန်တော်အခုကြီးလို့တယ်ကိုငယ်အနေနဲ့ဒီရာဇဝင်များရဲ့သူတို့သမီးလိုတချင်းပုံစံမျိုးရောနောက်ထပ်ထပ်ပြီးဖန်တီးဖို့စိတ်ကူးရှိပါလားဒီတစ်ခါဖန်တီးပြင်ရောကိုငယ်အနေနဲ့ပဲဒေတာနောက်ခံအကြောင်းအရာမျိုးရေးဖွဲ့ဖန်တီးဖို့စိတ်ကူးထားပါတယ်ကိုငယ်ရဲ့ဇာတိမျိုးဖြစ်တဲ့မော်လမြိုင်မျိုးအကြောင်းရောရေးဖွဲ့ဖန်တီးဖို့စိတ်ကူးရှိပါလားကိုငယ်ထပ်လို့ဖို့ရှိမော်လမြိုင်မျိုးအကြောင်းတော့မဟုတ်ဘူးနော်မော်လူမျိုးတွေရဲ့ဒေတာအကြောင်းပေါ့အဲ့ဒီအကြောင်းတော့ကျွန်တော်ရေးဖို့ရှိအဲစကားမဆက်ဘူးနော်။မော်နယ်ကကျွန်တော်ဇာတိမဟုတ်ဘူးနော်။မော်နယ်ကကျွန်တော်ဇာတိသားမဟုတ်ကျွန်တော်ဘဝတိသားပါ။ကျွန်တော်ပသိဇာတိသားပါ။မော်နယ်ကကျွန်တော်ချင်းကြီးမှကျွန်တော်မိဘလုပ်ပြောင်းနေဆိုတော့လိုက်ပြောင်းသွားတာ။အခုလက်ရှိကိုငှက်ဖန်နေနေတဲ့တချင်းတွေတည်းရပါဘောနော်။ကိုငှက်အတွက် masterpiece ဖြစ်စေမဲ့တချင်းတစ်ပုဒ်ကိုရွေးထုတ်ပြပါဆိုရင်ကိုငှက်အနေနဲ့ဘယ်တချင်းကိုများရွေးပြမလဲမသိဘူးခင်ဗျ။အဲကိစ္စကျွန်တော်ပြလို့ရတဲ့ကိစ္စမဟုတ်ဘူးဗျာ masterpiece ဆိုတာအချိန်ရပြပါလိမ့်မယ်ကိုငယ်နေနဲ့ jazz blues country စသဖြင့်ဂီတပုံစံအမျိုးအစားတော်တော်များများကိုဆိုတာတွေ့ရတယ်ပေါ့ဂီတပုံစံတစ်မျိုးတည်းကိုပဲဘာကြောင့်မရွေးခဲ့တာလဲကိုငယ်ဒီဂီတပုံစံအတော်များများကိုကျွန်တော်ကြိုက်ကြတာအကုန်လုံးဒီလောက်ကိုကြိုက်တာဆိုရဲကကြတော့ကျွန်တော်တခုတည်းနဲ့ကျွန်တော်စာချုပ်ချုပ်ပြီးတော့လက်ထပ်ပေါင်းသင်းလိုက်ရင်ကျွန်တော်ကြံတဲ့ဂီတအမျိုးစားရင်းနဲ့ကျွန်တော်လွဲရတော့မှာပေါ့ကျွန်တော်အားလုံးကြိုက်တာအားလုံးချစ်ချင်တာအားလုံးချစ်တယ်ဒီမျိုးလေးအားလုံးဒါကြောင့်မလို့ဒီကောင်းတဲ့တခုရဲ့အောက်မှာဘရောမှကျွန်တော်နေနေဖို့စိတ်ကူးရှိဖို့မရှိခဲ့ခုနောက်ပိုင်းကျွန်တော်တို့စီမှာလည်းဒီလူငယ်ဘန်လေးတွေလေပေါ်လာတာကိုတွေ့ရတယ်ပေါ့အဲ့ဒီအပေါ်မှာကိုငှက်နေနေပါများပြောစရာရှိပါလေကျွန်တော်ကြိုးစားပါတယ်ဒီလိုအဖွဲ့လေးများများပေါ်လာလေကောင်းနေလဲပထမတော့ဒါပဲပြတော့ဗျာအရေးအတွက်များများပေါ်လာတဲ့ထဲရပဲအရေးချင်းစွာဖြစ်လာမှာပဲတို့ပထမတော့အရေးအတွက်ပေါ်လာနောက်ဒီအရေးအတွက်ပေါ်နေပြီးတော့အရေးချင်းစွာနောက်ထပ်လာမှာပေါ့ကျွန်တော်ခြေလေးတွေအားပေးပါတယ် welcome ကိုငှက်အသက်ရလာတဲ့အခါဂီတနဲ့ပတ်သက်ပြီးဘလို့အလုပ်တွေဆက်ပြီးလုပ်သွားဖို့စိတ်ကူးထားပါလေကိုငှက်ကျွန်တော်အသက်ကြီးခဲ့ရင်အသက်ကြီးတဲ့အထိနေရအောင်မယ်ဆိုရင်ကျွန်တော်အဲ့လိုကလေးတွေကိုဂီတနဲ့ပတ်သက်ပြောပါနော်သင်ပေးပြီးတော့အဲ့လိုအေးအေးဆေးဆေးလေးတိတ်တိတ်ဆေးဆေးလေးကျွန်တော်နေဖို့ကျွန်တော်စဉ်းစားတာဟုတ်ကဲ့ပါကိုငှက်သမီးလေးရဲ့အနာဂတ်အတွက်ကောဘလို့ရည်မှန်းချက်မျိုးထားတာပါလဲဒါကျွန်တော်သမီးရှိရတဲ့ကိုယ်ကတော့သိကျွန်တော်မှမရှိပါဘူးသူတို့ကိုကျွန်တော်ဘယ်လိုဖြစ်စေချင်ဆိုတာဘယ်လဲဆိုတာလည်းမရှိပါဘူးကျွန်တော်ဖြစ်စေချင်တိုင်းလည်းသူတို့ဖြစ်မှာမဟုတ်ပါဘူးသူတို့ကသူတို့ပေါ်ကလေးနဲ့သူတို့အတားလေးနဲ့သူတို့ကတီးတက်ပြီးကြပုံစံတွေဖြစ်ပါတယ်ကျွန်တော်နဲ့ကျွန်တော်ရဲ့ဆန္ဒကိုကျွန်တော်ရဲ့အတားကိုဒီသားမီးတွေအပေါ်မှာကျွန်တော်လွှဲပြီးလွှဲချပေးဖို့တင်ပေးလိုက်ဖို့ဒီကျွန်တော်ရဲ့အတားဝန်လုပ်ယူသူတို့ကောင်းဖို့သူတို့ကောမောတင်ပေးလိုက်ပေါ့ကျွန်တော်မှစိတ်ကူးလုံးဝမရှိပါဘူး내게뿐내딴리택고보므라제트미리에바누누리ကျွန်တော်တို့ဆီကပြိသက်ပေါ့နော်ဂီတအပေါ်ခံစားတတ်တဲ့အာယုံကအရင်တဲ့စာရင်ပို့ပြီးတော့မြင့်လာပြီလို့ပြောလို့ရမလားကိုငှက်အမြင်အရောဘယ်လိုရှိပါလဲကျွန်တော်မျက်စိနည်းနည်းမှုန်နေကြညာတိပါတယ်နည်းနည်းမှုန်အများကြီးမှုန်တာကျွန်တော်မျက်မှန်အထူးကြီးရကျွန်တော်ဘလို့မှမမြင်ပါဘူးခုမျိုးကြီးပြီးသွားပြီပေါ့ဗျာဟိုမိကုန်းအကုန်မကြည့်တော့ကျွန်တော်ဆဲနေတာကျွန်တော်လည်းကြိုးစားပြီးတော့ကြည့်ပါဟုတ်ကဲ့ဘိုင်ဘိုင်
ကဲကျွန်တော်ရဲ့ Nike Explore ရဲ့ကျွန်တော်နားထောင်ခြင်းနဲ့ interview ကျွန်တော်ကြိုက်နှစ်သက်တော့ interview တွေကိုကျွန်တော်တခြားကျွန်တော်ရဲ့ဟိုရချင်တဲ့ video လေးကြီးကြားထဲမှာထည့်ထည့်ပြီးကျွန်တော်ကြိုက်ွားပါပဲကျွန်တော်ရဲ့ကျန်တဲ့ဟာရောမကြည့်ချင်ဘူးဆိုလို့ရှိရင်တော့မှခုလိုမျိုးကျွန်တော်တွေနှစ်သက်ရတဲ့လေးစားရတဲ့ဟို artist တွေရဲ့ interview တွေကိုကျွန်တော်တင်ဆက်တဲ့အခါမှာတော့အားလုံးပဲဟို live ပါစီးမျောပြီးကြည့်စေချင်ပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel ကိုပြီးတော့ Colin Ace ဆိုတဲ့ Facebook page ကိုလည်း like and follow လေးတွေလည်းလုပ်ထားပေးကြပါဦးခင်ဗျာကျွန်တော်ဆက်ကြိုးစားဖို့ခွန်အားရအောင်လို့အလုံးနှုတ်ဆက်ပါတယ်ဗျာ